ကြောင့်လူဘဝရတော်လည်းပဲရှင်ပြုယဟန်ခံဆိုတဲ့အလုပ်မျိုးဟာပါရမီရှိဘုံကံရှိတဲ့ပုဂ္ဂိုလ်တွေပဲလုံနိုင်တာတဲ့ဘုရားကဒါပြောတာဟုတ်ပြီလားအဲ့ဒီလိုလှုပ်တော့လို့ဘာအကျိုးတွေရတယ်လဲလို့မေးအကျိုးတွေကအများကြီးပဲအဲ့ဒီကမှဥစဉ်ကတော်ကောင်းတွေစတိုရီလေးတစ်ပုဒ်ထုတ်ပြမယ်နော်ကသဗ္ဗမြတ်စွာဘုရားရဲ့လက်ထက်ကအမျိုးသမီးတရားသိပြီးတော့မထင်ရှားလို့သူ့ရဲ့နာမည်ကိုအညတရနာရီလို့ဒီလိုခေါ်တယ်အဲ့ဒီအညတရနာရီဆိုတဲ့အမျိုးသမီးကသားလေးတစ်ယောက်ရှိတယ်ပထမတော့ရှင်ပြုပေးခြင်းစိတ်သိမရှိဘူးလေနောက်ဆုံးတော့ရှင်ပြုပွဲယဟန်ခံပွဲတွေသွားရင်နဲ့ဟာသံဃာတော်ရှင်သူမြတ်တွေဟောတဲ့တရားတွေနားလိုက်ရတော့သားလေးကိုရှင်ပြုပေးခြင်းစိတ်ပေါက်လာတယ်အပြည့်ပြည့်စုံစုံနဲ့တတ်နိုင်တဲ့မျိုးသမီးဆိုတော့ရှင်ပြုယဟန်ခံတရားတွေနာထားလိုက်ရတဲ့အဲ့ဒီမျိုးသမီးကသားလေးကိုတခါတည်းရှင်ပြုပေးလိုက်တာကိုရင်လေးကလည်းပဲသာသနာပေါင်းရောက်တော့ပျော်ပြီးတော့ပရိယတ္တိလို့အထုတ်ပြီးစာသင်လိုက်တာအသက်19နှစ်ကျော်20နီးသွားတဲ့အခါစာတော်ပေါက်မြောက်သွားပြီအဲ့ဒီအချိန်မှာဘာဖြစ်တော့မေအမေကိုယ်တိုင်ကပဲအဲ့ဒီကိုရင်ကိုတခါပြန်ပြီးတော့ရန်ခံပေးတယ်ရန်ခံပေးလိုက်တော့အဲ့ဒီတက္ကမကြီးကဘာဖြစ်တော့မေရှင်းတက္ကမလည်းသူပဲရန်တက္ကမကြီးလည်းသူပဲကိုရင်ဝက်သွားတဲ့နေ့ကစပြီးသူ့သားကိုပြီးပြီးရောပြစ်ထားသလားပြီးတော့မပြစ်ဘူးတဲ့ပြိတဲ့နေ့တိုင်းကြောင်းသွားပြီးတော့ဆုံးဖို့ပေးတယ်ဗျာဟုတ်လားအဲ့ဒီမှာယဟန်ဖြစ်သွားတဲ့သူ့သားကကြိုးစားလိုက်တော့နောက်ဆုံးတော့ပြိတဲ့ပိဋကသုံးပုံဆောင်ကြီးဖြစ်သွားတာပိဋကသုံးပုံဆောင်ကြီးဖြစ်သွားသည့်တိုင်အောင်လဲအမေကပြစ်မထားဘူးတခါတည်းသွားပြီးဆုံးဖို့အဲ့ဒီအချိန်မှာသူ့ရဲ့အသည့်ကဘာတိုးလာတယ်လို့မေးလိုက်တော့ငါမှန်ပြီငါသားလေးရှင်ပြုပေးလိုက်ရရန်ခံပေးလိုက်ရတာမှန်တော့ဘာဖြစ်လို့တော့မင်းသားဥစဉ်စာချနေတာကြည့်ပြီးပိုးပြီးတော့ဝမ်းသာလို့လေဟုတ်လားဟဲ့ငါလူဘဝမှာထားမယ်ဆိုငါသားခုချိန်ဆိုအိမ်အောင်ကြပြီးတော့ဘလို့ချွေးမနဲ့ငါဘလို့နေရမှာမသိဘူးဘလို့သားတွေမွေးလို့ငါမြည်တယ်ဘလို့ပုံကိုယ်နေနဲ့ငါဘလို့ရင်ဆိုင်ရမှာမသိဘူးအခုတော့ငါသားကနေမွေးဖွားလိုက်တဲ့သာမဏေမလီကြီးညိုစရာကောင်းလိုက်တာယဟန်တော်ကြော်မော်တွေကြီးညိုစရာကောင်းလိုက်တာငါမှန်ပြီမဲ့ညအိယာဝင်နဲ့နှစ်ဖူးပေါ်လက်တင်ပြီးအဲ့ဒါကြည့်ပြီးပီတိဖြစ်တာတဲ့စာကနုတ္တိခေါ်တာပေါ့ဟုတ်လားပါနုတ္တိလေသားကိုစွန့်လွတ်လိုက်ရတာစွန့်လွတ်ခြင်းရဲ့တန်ဖိုးကိုသူနားလည်ပြီးတော့ညအိယာဝင်တိုင်းပြောတာဟုတ်ပြီလားညအိယာဝင်နဲ့သူပြောတယ်ညအိယာဝင်နဲ့တွေးလိုက်တဲ့နဲ့သူကျင်납တယ်အဲ့ဒါနဲ့အဲ့ဒီမျိုးသမီးနောက်ဆုံးပြိတဲ့တူပြောကြပါစို့အသက်ကြီးလို့အိယာတဲ့လဲပြီးသေကံဒီကာလရောက်သွားတော့နတ်ပြည်6ဓာတ်ကနတ်သားနတ်သမီးတွေကနတ်ယထာ6ဆင်းနဲ့လာပြီးတော့လူကြတာတယ်ဗျာဟုတ်ပြီလားနတ်ယထာ6ဆင်းလာလူတယ်ကျွန်တော်တို့နတ်ပြည်လာခဲ့ပါကျွန်တော်တို့နဲ့လိုက်ခဲ့ပါကျွန်တော်တို့ကဘယ်နတ်ပြည်ကကျွန်တော်တို့ကဘယ်ယထာကပါအကုန်လုံးလာလူတယ်သေကံဒီကာလရောက်သွားတော့ပြိတဲ့အဲ့ဒီမျိုးသမီးကြီးကြောက်စိတ်တွေရှိလာမိလဲတော့မရှိဘူးကြောက်စိတ်ရှိရလားဘာတွေရှိထားလို့လဲမေးရင်ကောင်းမှုရှိထားလို့ဘာရှိထားလို့ဣဒမောရတိပိဇာမောရတိကတပုညောဥပယထာမောရတိသောမောရတိသောပမောရတိဒိဋ္ဌဝကမ္မဝိတုဒ္ဓိမတနောကတပုညောပြုထားတဲ့ကောင်းမှုရှိတဲ့ပုဂ္ဂိုလ်သည်ဣဒမောရတိဒီဘဝလည်းဝမ်းမြောက်ရတယ်ပိဇာမောရတိနောင်ဘဝလည်းဝမ်းမြောက်ရတယ်ဥပယထာမောရတိဒီဘဝနောင်ဘဝနှစ်ခုသလုံးဝမ်းမြောက်ရတယ်ကောင်းမှုပြုထားတဲ့ပုဂ္ဂိုလ်ဒီဘဝလည်းဝမ်းမြောက်ရတာပဲနောင်ဘဝလည်းဝမ်းမြောက်ရတာကမ္မဝိတုဒ္ဓိမတ္တနောတဲ့ဩငါအသက်80နေခဲ့တဲ့80လုံးငါလေးတဲ့ကောင်းမှုလေးနဲ့ပဲငါနေခဲ့ရတာပဲဆိုတာကိုပြုထားတဲ့ကောင်းမှုမြင်လိုက်ရတော့ပိုးတော်ဝမ်းတောက်သေးတယ်တဲ့သူတော်ကောင်းတို့ဟုတ်ပြီလားအဲ့ဒါကြောင့်နတ်ယထာတွေ6ဆင်းနဲ့နတ်သားနတ်သမီးတွေလာလူတော်လဲပဲကြောက်စိတ်ရှိရလားကြောက်စိတ်တစ်စက်မှမရှိဘူးအဲ့ဒီမှာသူရဲရဲနဲ့သူ့ပေါ်တက်ပါငါ့ပေါ်တက်ပါလူနေကြတော့သူကမေးတယ်ငါသွားခြင်းနဲ့နတ်ပြည်ကဖယားလောင်းနတ်သားတွေဓမ္မဂတိကနတ်သားတွေရှိတဲ့နတ်ပြည်ပဲငါနေခြင်းနဲ့ငါသွားခြင်းနဲ့ဖယားလောင်းနတ်သားရှိရင်အဲ့ဒီဖယားလောင်းဒီကငါတရားနာခြင်းနဲ့ဓမ္မဂတိကနတ်သားရှိရင်ဓမ္မဂတိကနတ်သားတွေထံကငါဟိုမှာလည်းပဲတရားဆက်နာခြင်းသေးတယ်အဲ့လိုနတ်သားတွေရှိတဲ့နတ်ပြည်ကိုပဲငါလိုက်ခြင်းနဲ့လို့ပြောတော့အဲ့ဒီမှာတုတိတာနတ်ယထာဘောကနတ်သားကဟာအဲ့ဒါကျွန်တော်တို့နတ်ပြည်ပဲရှိတယ်ကျွန်တော်တို့ဟာမရှိဘူးဒါဆိုငါတုတိတာနတ်ယထာဘောပဲတက်မယ်ကျွန်တဲ့ယထာငါမလိုက်ချင်ဘူးလို့ပြောတဲ့ဗျာကောင်းမှုရှိတာတော့ရွေးချယ်ပိုင်ဝင်လည်းရှိတယ်ဒါပြောတာဟုတ်လား
ကောင်းမှုသာမရှိသူတော်ကောင်းတွေရွေးချယ်ပိုင်ခွင့်ရှိပါမလားဘယ်ရှိမလဲဘယ်ရှိမလဲအဲ့ဒီမှာတုသိတာနာယထတစ်စင်းကြံခဲ့တယ်နတ်သက်လူသက်ချွေပြီးတော့သေသွားတော့အဲ့ဒီနာယထပေါ်တက်ပြီးနတ်သမီးကြီးသူဖြစ်သွားနတ်သမီးဖြစ်သွားတော့တတိကလည်းကောင်းလိုက်တာငါခုနတ်ပြည်မောင်းရတော့မှာပဲဟေ့နတ်ပြည်မမောင်းစင်းနဲ့ငါကြားဘူးတယ်တဲ့ငရဲပြည်ဆိုတာအင်မတန်မှဆင်းရဲတယ်ပင်ပန်းတယ်ဒုက္ခများတယ်လို့ငါကြားဘူးတယ်တောက်ကြစားကြမူးကြယူကြကုသိုလ်မေ့ပြီးတော့နေရတဲ့လူတွေအတွက်အဲ့လိုငရဲပြည်ကြီးဘလောက်ထိပင်ပန်းတယ်ဆင်းရဲတယ်ဆိုတော့လည်းငါသွားကြည့်ကျင်သေးတယ်အဲ့ဒါကြောင့်ငါ့ကိုအဲ့ဒီလိုက်ဖို့ပေးစမ်းလို့ပြောတယ်ဗျာနတ်ယထာကိုငရဲပြည်မောင်းခိုင်းတာဟုတ်လားအဲ့ဒီမှာနတ်ယထာနတ်သားကြီးကလည်းရပါတယ်မောင်းပေးပါမယ်ငရဲပြည်မောင်းတာဒီရှင့်တက္ကမဒါလို့မထင်စေနဲ့ပေါ့ပန်းဝင်လေးတွေနဲ့ဗာလေးတွေအလှမြင်ထားပေါ့ဟုတ်လားအဲ့ဒီမှာရှင့်တက္ကမယဟန်တက္ကမနတ်သမီးကြီးငရဲပြည်ဖြတ်သွားလို့တော့ငရဲပြည်ကြီးတကူလုံးကတတ်တာဖြတ်တာတွေရပ်ပြီးတော့အားလုံးကအေးချမ်းနေတာတယ်တခါမှဒီလိုကုမဖြစ်ဘူးပဲနဲ့ဘလို့ကြောင့်ဖြစ်တယ်လေအားလုံးကငရဲပြည်ကလူတွေအံ့ဩကုန်ကြနောက်ဆုံးတော့သိကြတယ်ခါတိုင်းဆိုရင်ကွာငါမနဲ့မိုးလင်းတာနဲ့တပြိုင်နဲ့ပေါ့နောက်ကျောကအကြီးနဲ့ချိတ်အဲ့ဒါနောက်ကနေဒုံကြီးနဲ့ရိုက်နာလို့မို့ရှေ့မတိုးရင်ဒုံနဲ့ရိုက်လို့နာလို့ရှေ့သွားနောက်ကကြောကြီးကချိတ်ထားတဲ့ဟာကြီးကနာဟာနောက်တစ်ယောက်ဆိုလည်းအထက်ကိုလက်ပတ်မင်းကြီးပေါ်တက်ခိုင်းလက်ပတ်မင်းကစူးကြီးတွေနဲ့တက်လိုက်ပြန်တော့ရင်ဘက်ကိုစူးနဲ့ထိုးမတက်ပြန်တော့နောက်ကဒုံနဲ့ရိုက်ဟာတချို့ကြတော့ရှာကြီးကိုအနဲ့ထိုးတန်နဲ့ထိုးအမျိုးမျိုးဒုက္ခတွေခံကြရဒီဒုက္ခတွေတို့မခံရဘူးဘလို့ဖြစ်သွားတာတော့ဆိုတော့ရှင့်တက္ကမယဟန်တက္ကမကြီးတို့ငရဲပြေကဖြတ်သွားလို့လေသူလာတဲ့အခိုက်မို့တို့အင်းငိမ့်ချမ်းသာခွင့်ရတာလေဟာလူပြေကလူတွေရှင်ပြုယဟန်ခံတွေများများလုံနေကြပါစေရှင်ပြုတဲ့လို့ယဟန်တက္ကမတွေရဲ့လို့ရှင့်တက္ကမဆိုတဲ့အမည်တွေများများခံယူပြီးတော့နတ်ပြည်များသွားရင်နတ်ပြည်မသွားခင်ဒီအညတရနာရီမျိုးသမီးတို့တို့ငရဲပြည်ကိုလာပြီးကြည်နိုင်ကြပါစေဘာဖြစ်လို့တော့မင်းချမ်းသာလို့ဟုတ်လားပြောချင်တာကငရဲပြည်ကြီးခိတ္တအေးစေနိုင်တဲ့ကုသိုလ်ဟာဘာပဲရှိတယ်ရှင်ပြုရဟန်းကကုသိုလ်ပဲဟုတ်ပြီလား